be a better man. I'll keep you safe and warm. Andy Aro, do net where a gang little anti gurang tangage little bounty with a lila and a potai. You know, the Amelia, I do a twinly amadua, I do matacre. So I must say, I do. MC Britain, ya, alumni, mingla washi. MC Britain, GA, the old song is a name, the name of Chosuruga, Tamago Mune, Tiangas and Niaguashi, Nania Yamamogo, Tamayi Tama, Luani, they know go solo Lurelli as she ware. ကျွန်တော်မျိုးနေမှာဘုံကြီးเจ้าအမြပြရှိနေပေမဲ့လေတင်ရှားပါတဲ့အခက်အခဲရှိနေတဲ့အတွက်သာသနာပေါင်းတို့ဝင်ရောက်မဲ့ယဟန်လောင်းတွေအနေနဲ့သူတို့ဇနီးမောင်နှံရဲ့ဆောင်းလက်စတိမ်မှာပဲတင်ဝင်နေရတယ်လို့နေဆန်းကဖွင့်ဟလာပါတယ်။ဒါကြောင့်လူရခဲ့တဲ့တင်လူတော်မှာပါဝင်လူရဲနိုင်စေဖို့နေဆန်းတို့ဇနီးမောင်နှံကဖိတ်ခေါ်လိုက်ပြီးအလူငွေကျပ်တသိန်းနဲ့အထက်အလူရှင်များကိုတင်ရဲ့ညနေစာထက
နီဆန်ဟာအနုပညာအလုပ်တွေနားနေရတဲ့အခိုက်မှာဇနီးတဲ့မချောစုနဲ့အတူမြူးချစ်တီထမင်းဆိုင်ကိုဖွင့်လှစ်ရောက်ချကဘဝကိုဖြတ်တန်းနေပြီးအလို့အတန်းတွေမကြာခဏပြုလုပ်လေးရှိပါတယ်ဇပူတယုတ်ဆောင်စင်ဒီယာကချစ်သူကိုပြောချင်အောင်နဲ့မင်္ဂလာဆောင်တွဲချက်ပုံတွေကို Facebook စာမျက်နှာချက်မှာဖော်ပြကာသူမရဲ့မင်္ဂလာသတင်းကိုအသိမိတ်ဆွေတွေနဲ့ပရိသတ်တွေကိုအသိပေးလိုက်ပြီးဖြစ်ပါတယ်ချစ်သူတဲ့ရှင်းနေပြဖို့ကြလလုံးမှလက်ထပ်လိုက်တဲ့စင်တီယာက relationship တစ်ခုမှာနားလေမှုနဲ့တစ္ဆာတရားကအရေးကြီးဆုံးလို့လက်ခံထားသလိုသူတို့ဆောင်တွဲကလည်းအဲ့ဒီအချက်နှစ်ချက်ကိုအဓိကထားတဲ့အတွက်လက်တွဲပြစ်ကြပါလို့ပြောပါတယ်ကိုပြိုချောင်းနဲ့စင်တီယာတို့ဟာ2020ခုနှစ်ဒီဇင်ဘာလကလေးကမင်္ဂလာခမ်းနားကျင်းပကလက်ထပ်ဖို့စီစဉ်ထားခဲ့ကြပေမဲ့ COVID-19 ရောဂါအခြေအနေတွေကြောင့်သူတို့နှစ်ဦးရဲ့လက်ထပ်ပွဲကိုနောက်ဆုတ်လိုက်ရတာပဲဖြစ်ပါတယ်စင်ဒီယာဟာမိခင်ဖြစ်သူဝိုင်းရင်စပို့တယုတ်ဆောင်ဒေါ်ဒေဘီရဲ့တမီးဖြစ်ပြီးမိခင်ရဲ့အမှုပညာအမွေကိုလက်ဆင့်ကမ်းခံယူခဲ့သူဖြစ်ပါတယ်အိမ်နောက်ရင်းနဲ့ပတ်သက်လို့သမီးကိုစိတ်တိုင်းကြွေးချယ်ခွင့်ပေးခဲ့တဲ့ဒေါ်ဒေဘီကသမီးရဲ့သရိုသားလောက်နဲ့လေသူတို့နှစ်ဦးချစ်သူရီစာဘဝကလေးကလေးလာအကဲခတ်ထားပြီးသားပါလို့ MC နဲ့အင်တာဗျူးမှာပြောပြခဲ့ပူပါတယ်အန်ဒီကတော့သူနဲ့တွဲတဲ့ကောင်းလို့အန်ဒီကိုယ်တိုင်တငယ်ချင်းလို့ပေါင်းချီပြီးတော့လေးလာတယ်ပေါ့တိုင်လေးလာပြီးသူစိတ်နေသဘောထားလေးတွေအလုတ်ကင်လေးတွေပါလေးတွေအဲ့ဒါလေးတွေကြည့်ပြီးတော့နေနေပါပါပြောဆိုရတာပေါ့ကြည်ရစီကြည်လားဆောင်စောပါပြီပါတယ်ဟုတ်ဒီနေ့ရောတွေ့ပြီကြာပြီတွေ့ပြီတာအိမ်ဝင်ထွက်သွားလာမရှိပါတယ်ဟုတ်လိမ့်ပါပါတယ်ခေါင်းလေးကလိမ့်ပါတယ်ဘယ်လောက်မင်္ဂလာတော့ကောကလေးပဲရှိတယ်စဉ်းစားအောင်ပါဘောနေနေခဏတူချက်ပြီးရလာတယ်တူတူပါပဲသားအိမ်နောက်ပဲဆိုတာသူပေါင်းရမှာလေဟုတ်တယ်သူစိတ်တိုင်းကြမှာဖြစ်မှာပါပြောလဲပြောထားတယ်စိတ်တိုင်းကြမှာယူစိတ်တိုင်းမကြဘဲနဲ့မယူနဲ့တသက်လုံးတော့ကများတော့တရုတ်ဆောင်ခိုင်နင်းဝေကတဆောင်နိုင်ကာလမှာကြိုင်မျိုးမျိုးကိုခီးသွားရင်အပြန်ခီးမှာတထုံနေပဲရှိလူမမဲသမီးလေးတယောက်ကိုသူမရဲ့ဂေဟာတို့ခေါ်ဆောင်ကမွေးစားပြခဲ့ပါတယ်အသက်15နှစ်အရွယ်သာရှိသေးတဲ့သမီးလေးရဲ့မိခင်ဟာ child rape ကြောင့်ကိုယ်ဝန်ရရှိသွားခဲ့ရာကနေတဆင့်မွေးဖွားရာမှာမိရင်းထဲမှာအသက်ဆုံးပါသွားခဲ့ရတယ်လို့သိရပြီးသမီးလေးကိုစောင့်ရှောက်ထားတဲ့အဖွားဖြစ်သူကလည်းကွယ်လွန်သွားခဲ့တာကြောင့်ခိုင်နင်းဝေကတာဝန်ယူစောင့်ရှောက်ဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်ကြည့်ရမယ့်အချစ်တွေထထိုးရပြန်ပါပြီလို့ဆိုတဲ့ခိုင်နင်းဝေကသမီးလေးကိုတက်ရှိကျမ်းမာလို့ပညာတတ်ကြီးဖြစ်အောင်ဆောက်ရှောက်ပေးသွားမှာပါလို့သူမရဲ့ Facebook စာမျက်နှာထပ်မှာရေးသားထားပါတယ်
ကျွန်တော်တို့မြို့နယ်အတွင်းမှာတည်ဆောက်နေတဲ့ဂေဟာအသေးဟာအချောတန်နေပြီဖြစ်တာကြောင့်သူမရဲ့ကလေးတွေကိုဒီဇင်ဘာလအတွင်းမှာပြောင်းရွှေ့ပြစ်တော်မယ်လို့ခိုင်နေဝေကအလူရှင်တွေနဲ့ပရိသတ်တွေကိုအသိပေးထားပါတယ်။ ခိုင်နေဝေကခရီးထွက်နေစဉ်ကာလအတွင်းကြိုင်မျိုးမျိုးဖျားကြီးကြောင်းစုပေါင်းကထိန်မှလှူရန်မှုတွေပြုလုပ်ဖြစ်ခဲ့သလိုပန်းတကူအလှူအဖြစ်9,300ကျပ်နဲ့ကြိုင်မျိုးမျိုးမှအရေးပေါ်ကယ်ဆယ်ရေးအဖွဲ့ကို50ကျပ်မှုရှိ rescue boat တစ်စီးကိုလှူရန်ပြခဲ့ပါတယ်။ ခင်မြန်မွန်ကတားဖြစ်သူရေမွန်အီဒီရဲ့ကွဲလွန်သွားခဲ့တာငါးလပြည့်မြောက်ခဲ့တဲ့နိုဝင်ဘာလ22ရက်နေ့မှာနေအိမ်ရှိဖျားမဆွန်ပန်းရေချန်စီမီစက်ကလူရန်ခဲ့ပြီးတားအတွက်ဆူတောင်းအမျှပေးဝေဖြစ်တယ်လို့သိရပါဗျ။ ရေမွန်ရဲ့အသက်36နှစ်ပြည့်မြောက်မဲ့မွေးနေ့ဖြစ်တဲ့အတွက်တားအတွက်ထူးထူးခြားခြားကုသိုလ်ကောင်းမှုပြုလုပ်ပေးဖို့ခင်မြတ်မွန်ကရည်ရွယ်ထားပြီးအဖိုးအဖွားဆွေမျိုးတွေရဲ့ဇာတိမှာလှူရန်မှုတွေပြုလုပ်ပေးဖို့ရေမွန်တက်ရှိထင်ရှားရှိခဲ့စဉ်တုန်းကမှားထားခဲ့တဲ့အကြောင်းရည်စူးလှူရန်ပေးသွားမယ်လို့ပြောပါတယ်။ ခင်မြန်မွန်ကတားအတွက်အလှူလုပ်ရမှာအသုံးပြုဖို့အတွက်အင်ရှိပရိဘောကပစ္စည်းတချို့ကိုလည်း Facebook စာမျက်နှာထပ်ကနေရှောင်ချနေပါတယ်။ရီမိုဟာဂျွန်လ23ရက်နေ့ကရုတ်တရက်ကွယ်လွန်သွားခဲ့တာဖြစ်ပြီးဂီတအနုပညာနဲ့ပတ်သက်လို့ EDM Music Band နဲ့အတူ Lua Guitar ကိတိကြောင့်ဒေးစီရီနှစ်ခွေထွက်ရှိနိုင်ခဲ့ပါတယ်။အာကိဘယ်လိုလဲဒီကလေးကိုဘယ်လိုတွေ့ရလဲကျွန်တော်ကဒီမှာလေဟိုဒီကဖုန်းဖုန်းကြီးရဲ့ဓမ္မပါလာကျောင်းဆိုတာရှိတယ်ဒီထဲမှာတော်ကျောင်းလို့ဟိုနောက်အင်းအဲ့မှာဟိုခုနှစ်ရက်ပေါ့တပတ်ဒိဋ္ဌံလာဝင်လာ အဲဒိဋ္ဌံဝင်ပြီး6ရက်မြောက်တဲ့နေ့မှာဒီမိုးဝင်းကားစားပြီးဒီအိမ်နောက်လမ်းကနေဒီရက်ဖြတ်ပြန်တယ်ကျွန်တော်ဒီသမီးလေးရအဲကျွန်းနေတဲ့မှာသူကအဲ့လိုမတ်တက်ကလေးဆိုတော့အဲ့မှာစတွေ့ပြီးတော့မှာငါးနှစ်သမီးပဲပိုလီယိုဖြစ်တယ်မိဘတွေကလည်းဆင်ပြေဘူးလေဂီတာမူးရှန်ထုံးမြန်မာစာလူရှင်တော်ကံပွင့်နေလူရှင်တော်မိုးဆက်တို့ကဘကိုးတိုင်းဒေးစုံမှာဖျားနီးရှိပိုလီယိုဝေဒနာခံစားန
ခဲ့ပါတယ်အာလာရာပါတယ်ဗျာသမီးလေးဤတုံဟာပိုလီယိုရောဂါဝေဒနာကြောင့်လမ်းလျှောက်သွားလာနိုင်ခြင်းမရှိဘဲမိဘများမှနေစဉ်မြေချင်းနဲ့ထည့်ထားရပြီးစီကူသားမှုခံယူဖို့အတွက်ငွေကြေးအခက်အခဲရှိနေတယ်လို့သိရပါဗျ။အဲ့ဒါလေးပါတော့ဗီဒီယိုဖိုင်လေးရပြီးအောင်မိုးဆက်ကိုကျွန်တော်ပို့လိုက်တာ။ဒါရေးလို့မှဒါလေးကတော့သမီးလေးကတော့ဒီလူရှိတယ်။အဲ့ဒါလေးတော့အခုကြီးပေးလိုက်ဘွာဆိုအဲ့ဒါနဲ့ဟိုဆရာတော်ကကျွန်တော်တို့ကအခုဒီရောက်လာအဓိကဒီခလေးခလေးနောက်ကြီးပါနော်ဒါဘာပဲပဲဟိုအသင်းဖွဲ့တွေနဲ့ချိန်ပြီပြီလားဒီခလေးကဘာပဲတော့ကြီးလာရင်အမင်းကလေးဆိုတော့ပို့ဆိုးတယ်ဟုတ်ပါဟုတ်ပါအမင်းကလေးဆိုဟုတ်လားသမီးလေးကိုစေတနာလျောက်လှူရန်လူကြသူများအနေနဲ့ကိုရိုင်းသွားရောက်လှူရန်နိုင်တယ်လို့သူကနေတဆင့်လဲလှူရန်နိုင်ပါတယ်လို့မိုးဆက်ကသူ့ရဲ့ Facebook စာမျက်နှာကနေတဆင့်အလှူခံပေးထားပါတယ်
Ne Tiyo Sangra Sega, Kata Ewi International Eja, Lee Mao Yaru Shao Tai Yama, Pachama Asingo Aumye Toa Gepi, Tutiya Sin Piso Yaro Melo Tiya Ware. Rase Nene, Lee Mao Pipo Josa Jeha, Migin Ye Sanago Piazi Beijing Pipi, Ake Yui Aumye Toa Gebaga, Migin Kung Yare Tatiyo Pianai No Mabalo, Rasega, Tuye Facebook Samyana Tama, Shita Taware. Rasaya Migin, Toki Malaton, Sayis Yama Pusin Winha, Noe Malang Ayaniga, Guelon Doggy Rapid Bari Toki Malatonha, Tumaye Dori do Tapitu Rasego, Tujon Tamia de Tatia Pia, Pusu Pyotongi Rapipi, Rasay Nine, Jenshini de Bawapia de Murima, Migin Pisi Jene Sana Jua, Loka and Savia Doma Pite Lo Diawari. MC Brain 30 Alone, a mere and gem of Joshin Java Session.